อคุดีโมก้าเยาวชนพี่เอาไว้มาเลยบ่เนาะเอาใจเนี่ยไต่บ่เนาะจังหวะเราอแมนเดียด้วยไต่เนี่ยอแมนเดียด้วยไต่เนี่ยဖြစ်တော့ด้วยမဖြစ်မနေနိုင်ုံနိုင်ရမယ်ဆိုတော့စိတ်တက်ခံယူချက်နဲ့ไต่ပါဒါပြုမှာတော့ဒါမရှင်းနေပေါ့เนาะဒါတော်လိုင်းရေးပွဲတွေမှာမလေးရှားမလို့တဲ့ပွဲတိုင်းပွဲတိုင်းမှာသူအကနဲ့တမျိုးအစုံနဲ့တမျိုးသူ့ရဲ့အတူအမှုပညာလေးနဲ့ပေါ့เนาะပါဝင်ပြီးလိုက်ပါဝင်ရပြနေတဲ့ညီမလေးပဲဖြစ်ပါတယ်မင်္ဂလာပါညီမလေးရှင်းနေမင်္ဂလာပါမတဲ့ရေဟုတ်ကဲ့ဒီနေ့ညီမလေးတချင်းဆိုတဲ့အစီအစဉ်မှာပါတယ်မဟုတ်လားဟုတ်ကဲ့ပါပါတယ်ရှင်ပါချင်းလေးလေကျွန်မအမေစုကိုရည်ညွှန်းထားတဲ့ဒို့မေမေဆိုတဲ့ဆင်းလေးကိုစုပေးမှာပါဟုတ်အဲ့ဆင်းလေးလည်းရန်ကောင်းပါတယ်เนาะဆိုတော့ညီမလေးကနောက်ထပ်ဟိုတောင်ဝင်ယူရတဲ့နေရာတခုလည်းရှိတယ်ဒါ clicker ဘိုင်းကိုညီမလေးသိထားတာတွေရှိတယ်လေ့လာထားတာတွေရှိတယ်ဆိုတော့ဒီ clicker တွေနဲ့ကိစ္စနဲ့ပတ်သက်ပြီးညီမလေးရဲ့ message လေးတခုပြည်သူလူထုကိုဟိုချပြပေးပါပေါ့ဟုတ်ကဲ့ဟိုဒီ clicker နဲ့ပတ်သက်ပြီးပြောချင်တာတော့ဗောနော်ကျွန်တော်အခုလက်ရှိဗောနော်ပြည်တွန်းက clicker အင်အားတွေရောနေလာပြီအင်တာနက်ဖြတ်တောက်ခံရတဲ့နေမြေတွေများလာပြီအဲ့တော့ clicker တွေရဲ့ရှာနိုင်တဲ့ဝင်ငွေကဗောနော်လူဦးရေ 3,000 ဆိုလို့ရှိရင်တစ်လလူဦးရေ 3,000 ခန့်လောက်ကဒါ15မိနစ်နိုင်ွယ်အချိန်ပေးပြီးတော့ကလစ်နေလို့ရှိရင်တစ်လဝင်ငွေ 3,000 လောက်ရတယ်ဆိုပြီးတော့ကျမတို့အမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ထားပါတယ်။အဲ့တော့ကျမတို့ကဒီလိုမျိုးကလစ်ပေးရုံနဲ့ရနေတဲ့ဝင်ငွေတွေကိုပေါ့နော်အာပြည်တွင်းကအင်အားရော့နေလာတာကိုပြည်ပကနေပြီးတိုးမြင့်ပြီးရှာပေးဖို့ကျမတို့ရည်ရွယ်ချက်ရှိရေပေါ့နော်ပြည်ပကပို့ပြီးတော့တိုးရှာပေးနိုင်ရမယ်။နောက်ပြီးတော့ပြည်ပမှာဆိုရင်အင်တာနက်တွေပါလွတ်လွတ်လပ်လပ်သုံးစွဲခွင့်ရရလေ။နောက်ပြီးတော့အချိန်လေး15မိနစ်ပေးရုံနဲ့နိုင်ွယ်ပေးရုံနဲ့ကျမတို့ရှာနိုင်တဲ့အားကဆိုရင်တိန်ထောင်ပေါင်းများစွာမြင့်တက်သွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဥစ္စာကိုကလေးကအင်အားတွေတိုးလာဖို့အတွက်မတိသေးတဲ့လူတွေတိအောင်တိပြီးသားလူတွေအတွက်လည်းအမြဲတမ်းပုံမှန်ကလေးဖြစ်နေအောင်ကျွန်တော်တို့ဂရုလေးတွေတင်းလေးတွေနဲ့တေချာစနေတကြပုံမှန်ကလစ်သွားဖို့အစီအစဉ်လေးလုပ်တာပါရှင်ဟုတ်ကဲ့ဒါဆိုရင်ဟိုကလစ်တာကလစ်ကာတွေအဲလုပ်နေတဲ့ software တွေအများကြီးတွေကမှဟိုဘယ်နှစ်ခုလောက် software ဘယ်နှစ်မျိုးလောက်ရှိရပေါ့နော်အခုနကလူဦးရေ 3,000 ကလစ်မယ်ဆိုလို့ရှိရင်အာတလဝင်ကွေအာ 3,000 ရရှိတယ်ဆိုတော့အာသူ့ရဲ့ဟိုဟိုလူဦးရေများလာတယ်ဆိုလို့ရှိရင်လူဦးရေ 3,000 လောက်တာအာဟိုကလစ်မယ်ဆိုလို့ရှိရင်သူ့ရဲ့တရက်စာဝင်ငွေလေးကိုတစ်ချက်လောက်ညီမလေးရှင်းပြပေးပါဦး။ဟောအဲ့လိုမျိုးကတော့တရက်စာဝင်ငွေလို့တော့မရှိဘူးရှင်။ကျမတို့တစ်လအားဖြင့်ပြန်များပဲပေါ့နော်။လူဦးရေ 3,000 ကကလစ်တာကို 3,800 ဆိုလို့ရင်ကျွန်တော်တို့လူဦးရေ 3,000 လောက်တာကလစ်နိုင်ရင် 3,200 လောက်ထိရနိုင်တယ်ပေါ့နော်။ဒါတွေကကျွန်တော်တို့ထဲကဝင်ငွေပေးစရာမလိုဘူး။ကျွန်တော်တို့အချိန်လေးပေးပြီးတော့လှုပ်ပေးရုံနဲ့ကျမတို့တိုင်းပြည်အနာဂတ်အတွက်မြန်မြန်ဆန်ဆန်ဟိုတွန်းအားပေးနိုင်မယ့်အရွေးတစ်ခုဖြစ်ပါတယ်။နောက်ပြီးတော့ကလစ်တဲ့အစီအစဉ်တွေမှာအစော်ဝဲတွေဘယ်လောက်တည်လဲဆိုတော့ကျွန်တော်တို့ကတော့အများဒီကိုကင်ထားတဲ့ဖုန်းဘာရှင်းပေါ်မှာမူတည်ပြီးတော့ပေါ့နော် application တွေအများကြီးရှိပါတယ်ဥပမာသတင်းတို့အောင်ပွဲတို့နော်အဲ game လေးတွေလည်းရှိတယ်နောက်ပြီးကြတော့ channel YouTube တွေမှာဆိုရင်တော့ channel 3ခုကျွန်မအဓိကထားပြီးကလစ်တယ် weekly channel ရဲ့ရောင်နေ channel ရဲ့အဲ clip tutorial နဲ့ဆိုရင် channel ကနေ video လေးတွေဝင်ကြည့်ရင်လည်း clip ဖြစ်ပါတယ်ဟုတ်ကဲ့ပါဆိုတော့ဟိုမြန်မာပြည်မှာလည်းကလစ်တဲ့အင်အားကရော့နေလာပြီပေါ့နော်အဲ့တော့မလေးရှားမှာရောက်နေတဲ့ဒီပြည်သူလူထုကိုပေါ့နော်ညီမလေးအနေနဲ့ဒီကလစ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ညီမလေးဘယ်လိုအကြံပေးခြင်းလဲအားအကြောင်းမလို့ပဲမြန်မာပြည်ကအင်အားတွေရောင်းနေလာလို့တော့ကျမတို့ကမလေးရှားမှာဆိုရင်လူကြီးအများကြီးပေါ့နော်လူဦးရေတန်းချီထိရောက်နေမယ်ထင်တယ်မလေးရောက်ရှေ့မြန်မာတွေအဲ့တော့မလေးရောက်ရှေ့မြန်မာတန်းချီရောက်နေတဲ့လူတွေကတဦးတယောက်ချင်းစီရတာပေါ့နော်ဒီတာဝန်ကိုစီအသိစိတ်နဲ့15မိနစ်လောက်လေးအချိန်ပေးကလေးရင်ကျမတို့ရဲ့ကလေးကအင်အားကတန်းချီရှိမယ်အဲ့တော့ကျမတို့ရဲ့ဝင်ငွေတွေကလည်းတန်းပေါင်းမြောင်များစွာရှိမယ်အဲ့တော့ကိုယ်နိုင်ငံတွေကျမတို့ကအချိန်လေး15မိနစ်လောက်ပို့ပေးကြပါနားမလည်ဘူးဆိုရင်လည်းကလစ်ကတင်းတွေကိုဆက်သွယ်ပြီးတော့နားလည်အောင်တေချာမေးပြီးတော့အချိန်လေးပေးပြီးကလစ်ပေးကြဖို့ပြောချင်ပါတယ်မှာဟုတ်ကဲ့ပါဆိုတော့နောက်ဆုံးမေးခွန်းနေနဲ့မြန်မာပြည်မှာတိုက်ပွဲဝင်နေတဲ့ PDF တွေကိုညီမလေးအနေနဲ့ဘယ်လိုအားပေးစကားပြောချင်လဲညီမလေးရဲ့ရင်းနှီးရခံစားချက်လေးကိုချက်လောက်ပြပြပါဩကျွန်မအနေနဲ့ရင်းနှီးရခံစားချက်ကတော့ပေါ့နော်အခုဒီမိုးကရုပ်ရှင်ပြပွဲမှာလို့ပဲပေါ့နော်အောင်စိတ်နဲ့တိုက်ပါပေါ့နော်ကျမတို့ကအမှန်တရားအတွက်တိုက်နေတာအမှန်တရားအတွက်တိုက်နေတာဖြစ်တဲ့အတွက်မဖြစ်မနေနိုင်ုံနိုင်ရမယ်ဆိုတော့စိတ်သက်ခံယူချက်နဲ့တိုက်ပါကျမတို့ကအရင်တော့ဆိုရင်ဘာမှမရှိတဲ့အဆင့်ကနေအခုတွန်းလန့်စစ်ခုခံစစ်ပေါ့နော်အမျိုးမျိုးအဆင့်ဆင့်ပြောင်းပြီးတော့ကျမတို့ဘက်ကဟိုအင်အားတာနေပြီလို့ယူဆပါတယ်အားကြောင့်မလို့အောင်မြင်မှုကမဝေးတော့ပါဘူးအောင်စိတ်နဲ့ပဲတိုက်ကြပါလို့ပြောရင်ကျမအားပေးစကားပြောကြကြပါလိမ့်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ညီမလေးကျေးဇူးတင်ပါတယ်မေကျေးဇူးတင်ပါတယ်